ိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာဆိုရင်တော့ရန်ကုန်ဒေသကြီးတိုင်းရင်းသားလူမျိုးများရဲ့ရာဝန်ကြီးဌာနညွှန်ကြားမှုရုံးမှာဖွင့်လှစ်တင်ကြားပေးခဲ့တဲ့အသက်မွေးဝမ်းကြောင်းဆိုင်ရာပညာပေးသင်တန်းကြောင်းလေးကိုတင်ဆက်ပေးပါရစေရှင်ကျောင်းရည်သားကြီးတွင်မှဆိုရင်တော့ကချင်၊ကယား၊ကရင်ချင်းဗမာမော်ရခိုင်ရှမ်းတိုင်းရင်းသားပေါင်းစုံတည်ရှိပြီးရခိုင်၊ကရင်နှင့်ချင်းစသည့်တိုင်းရင်းသားလူမျိုးများစုနေထိုင်တာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ထိုတိုင်းရင်းသားလူမျိုးများ၏အသက်မွေးဝမ်းကြောင်းဆိုင်ရာပညာပေးသင်တန်းများဖွင့်လှစ်တင်ကြားပေးရခြင်းရဲ့အဓိကအရွယ်ချက်မှာသင်တန်းများမှတစဉ်တပိုင်းတိုင်းစီးပွားရေးလုပ်ငန်းများကိုလုပ်ကိုင်လာနိုင်စေရန်အိမ်ရင်းမှုသင်တန်းများမှတစဉ် One Village One Project အဖြစ်ဒေတာထွက်ကုန်များပေါ်ထွက်လာစေရန်ရန်ကုန်သာကြီးအတွင်းရှိတိုင်းရင်းသားလူမျိုးများ၏ဝင်ငွေများတိုးပွားလာကလူမှုစီးပွားဘဝပုံမှန်မြင့်မားလာ၍စည်ရဲနွမ်းပါမှုကိုလျှော့ချလာနိုင်စေရန်တိုင်းရင်းသားလူမျိုးများချင်းချင်းစစ်စစ်လုံးလုံးညီညွတ်စွာဖြင့်ရိုင်းပင်ကူညီပြီးချစ်ကြည်ရင်းနှီးမှုရရှိစေရန်ရည်ရွယ်ချက်များဖြင့်အသက်မွေးဝမ်းကြောင်းဆိုင်ရာပညာပေးသင်တန်းများကိုဖွင့်လှစ်ရခြင်းဖြစ်ပါရဲ့ရှင်ဒီကနေ့လေးကိုတော့တိုင်းရင်းသားအခွင့်အရေးများကာကွယ်စောင့်ရှောက်ရေးဦးစီးဌာနကနေကျင်းပပြုလုပ်ပေးခဲ့တာပဲဖြစ်ပါတယ်။၎င်းသင်တန်းကျောင်းလေးနဲ့ပတ်သက်ပြီးတော့တိုင်းရင်းသားအခွင့်အရေးများကာကွယ်စောင့်ရှောက်ရေးဦးစီးဌာနမှဦးစီးရာရှိဒေါ်ကြည်ကြည်ခင်ကနေပြီးအခုလိုမျိုးဖြေကြားပေးခဲ့ပါတယ်ရှင်။ကျမနာမည်ကတော့ဒေါ်ကြည်ကြည်ခင်ဖြစ်ပါတယ်အတိုင်းသားခွင့်အမြောက်ကောင်ဆောက်ရှောက်ရေးဦးကြီးဌာနဦးကြီးရာရှိဖြစ်ပါလို့ရှင်ဒီတင်တဲ့လေးဖွင့်လဲရတဲ့အကြောင်းအရာပေါ့နော်တိုင်းသားအလူမျိုးတွေအလောက်ကိုင်းတွေအခွင့်အလမ်းတွေပုံမရရှိစေပြီးတော့တဦးချင်းဝင်ငွေပုံမတိုးတက်လာစေရန်တိုင်းသားလူမျိုးချင်းချင်းစီလုံးညီညွတ်ပြီးတော့ချစ်ကြည်လေးစားရင်ရိုင်းမင်းကူညီတို့ပုံမဖြစ်ထွန်းတိုးတက်စေရန်ရည်ရွယ်ပြီးတော့ကျမတို့ကဒီတင်တဲ့လေးကိုဖွင့်ရခြင်းကြောင်ရင်ဖြစ်ပါတယ်။တင်းနှဲမှာဆိုလို့ရှိရင်တော့အဖျော်ရဲမကရဲနောက်ပြီးကြရေခဲမုတ်ရဲ။ဟိုလာရောက်တင်ကြတဲ့ကလေးလေးတွေကတော့ကျမတို့ကအကြောင်းလို့ရှိရင်ဟိုနေစာပေနဲ့ရင်ကျေးမှုအဖွဲ့ကိုပေါ့နော်။အဲ့လိုမျိုးကျမတို့တွေကဘယ်သူတွေတက်မလဲ။ဟိုကရင်စာပေရင်ကျေးမှုဒီရန်ကုန်တိုင်းတွင်းမှာရှိတဲ့စာပေရင်ကျေးမှုကနေပြီးတော့ကျမတို့တွေကတင်းနှဲသားတွေကိုခေါ်ယူလိုက်တာပေါ့။ဒီတင်းနှဲမှာလာတက်တဲ့ကလေးတွေအနေနဲ့ကပေါ့နော်။ဒီတင်းနှဲလေးပြီးမြောက်လို့ရှိရင်သူတို့ရဲ့ဒေသတွေမှာလည်းပေါ့နော်။ပို့ပြီးတော့ပေါ့နော်အလောက်ကိုင်းတွေလည်းအခွင့်အရေးနေပုံမရရှိမယ်ဒီတင်တဲ့နေလေးကိုလည်းသူတို့ဆင့်ခဲပြီးတော့ဖွင့်လှစ်မယ်လို့တော့အဲ့လိုမျိုးတော့သိရပါတယ်ဟိုရခိုင်ပေါ့ရခိုင်ဆိုလို့ရှိရင်2ယောက်2ဦးပေါ့ရခိုင်ဆိုရင်2ဦးရှမ်းဆိုလို့ရှိရင်1ဦးကရင်ကတော့များတယ်ပေါ့နော်ဗမာလည်းပါဝင်တယ်ကျမတို့ပေါ့နော်ဒီရန်ကုန်တိုင်းမှာဆိုလို့ရှိရင်နောက်ထပ်ဖွင့်မှုတွေလည်းခုနှစ်ကြိမ်ထိကိုကျမတို့တွေရှိပါသေးတယ်အဲ့ဒီခါကျလို့ရှိရင်လည်းတိုင်းရင်းသားလူမျိုးများအနေနဲ့ပေါ့နော်လူငယ်လေးတွေအနေနဲ့ပေါ့လားလာရောက်ပြီးတော့ဒီတင်တဲ့ကိုလာရောက်တက်ဖို့လည်းကျမတို့ကဖိတ်ခေါ်ပါတယ်ကျမတို့ဌာနအနေနဲ့တင်နှဲမှာနီးပြဆီယာမအဖြစ်လာရောက်တင်ကြားပေးခဲ့တဲ့အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနမှာလက်ထောက်ညွှန်ကြားရေးမှူးဒေါ်မြင့်မြင့်စီကလည်းအခုလိုမျိုးဖြေကြားပေးခဲ့ပါတယ်ရှင်ဒါဆမှုလမှုလုပ်ငန်းဦးစီးဌာနပါ2000ညွှန်ကြားမှုတာဝန်နဲ့တာဝန်ထမ်းဆောင်နေပါတယ်ရှင့်ကျမနာမည်ကတော့ဒေါ်မြင့်မြင့်စီဖြစ်ပါတယ်ရှင့်တိုင်းရင်းသားအခွင့်အရေးများကာကွယ်ဆောင်ရှာရေးဦးစီးဌာနနေပြီးတော့ကျွန်တော်တို့ဌာနကိုနီးပြအကူအညီတောင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ဌာနအနေနဲ့နီးပြအကူအညီလာရောက်ပေးခြင်းဖြစ်ပါတယ်ရှင့်အဓိကတော့ပေါ့နော်ဒီဌာနအနေနဲ့ပူးပေါင်းဆောင်ရွက်တဲ့ဌာနအနေနဲ့ဟိုဒီလူငယ်တွေအလောက်ကန်ခွင့်လန်းရဖို့ရည်ရွယ်ချက်အနေနဲ့ဒီတင်နန်းလေးတွေသူတို့ဖွင့်ပေးပြတယ်ပေါ့နော်ဟိုတမွေးပညာတင်နန်းလေးဖွင့်ပေးပြတယ်အဲ့လိုဖွင့်ပေးပြတဲ့အချိန်မှာကျမတို့ဌာနအနေနဲ့လည်းတဒတ်တအားပူးပေါင်းပါဝင်ဆောင်ရွက်ခြင်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်အဲ့တော့စုစုပေါင်းတင်နန်းသားဦးကြီးကတော့18ယောက်ရှိပါတယ်ရှင်
ဟုတ်တန်တန်းသားတွေကတော့ဟိုပါပေါ့ဟိုတိုင်းရင်သားလူမျိုးလေးတိုင်းရင်သားတိုင်းရင်သားလူငယ်လေးတွေပဲဖြစ်ပါတယ်ရှင်လာရောက်တကြတဲ့တန်တန်းသားတွေကတော့ပေါ့နော်ဟုတ်ကဲ့ပါရှင်တန်တန်းရဲ့အချိန်ကာလနေ9ရက်ကြာမြင့်မှာဖြစ်ပါတယ်ရှင်အဲတန်တန်းဘာသာရက်တွေအနေနဲ့ကတော့တီးနဲ့မျိုးစုံအခြေခံတဲ့ဖြော်ရည်အမျိုးမျိုးပေါ့နော်အဲ့ဒါတွေပြုလုပ်ပေးမယ်နော်တီးနဲ့မျိုးစုံအခြေခံတဲ့ဝိုင်းတွေထုတ်လုပ်ပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တီးနဲ့တွေကိုအခြေခံပြီးရေခဲမုတ်အမျိုးမျိုးလေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ရှင်အဓိကတော့ဟိုလူငယ်လေးတွေဖြစ်တဲ့အတွက်သူတို့တွေကလေပွင့်လင်းနဲ့ယူရှင်းနဲ့သူတို့ရဲ့အမြင်ကိုပွင့်ပွင့်လင်းလင်းတင်ပြတဲ့အတွက်ကျမအနေနဲ့လည်းအဲဒီတင်တဲ့နေ့ကိုလာရောက်တင်ပြရတဲ့အခါမှာအဲစိတ်ပေါ့ပေါ့ပါပါနဲ့ပျော်ပျော်ရွှင်ရွှင်နဲ့အဲတင်ကြားရတာအဲဟိုလူငယ်တွေနဲ့တွေ့ရတဲ့အခါမှာအတွေ့အကြုံအတိတ်ကလေးတွေလည်းရပါတယ်ရှင်အဓိကတော့ကျမတို့ဒီအသက်မွေးတင်တဲ့လေးတွေဟိုလူငယ်တွေဟိုတင်ထားခြင်းအားဖြင့်တစ်ချိန်ချိန်မှာပဲဖြစ်ဖြစ်ယခုလက်ရှိအလုပ်ကိုင်းနေမှာပဲဖြစ်ဖြစ်ပေါ့နော်တပိုင်းတနိုင်နဲ့ဟိုအိမ်တွင်းစီးပွားရေးလေးနဲ့တပိုင်းတနိုင်နဲ့ထုတ်လုပ်နိုင်မှာဖြစ်ပါတယ်ရှင်ဒီလိုအသက်မွေးပညာလေးတင်ထားခြင်းအားဖြင့်ဟောတပိုင်းတနိုင်ကိုယ့်အိမ်မှာပဲဖြစ်ဖြစ်အဲကျမိုင်းနဲ့ညီညွတ်ပြီးတော့အည်သွေးကောင်းမွန်တဲ့စားတောက်ကုံတွေကိုလည်းထုတ်လုပ်ရောင်းချနိုင်မှာဖြစ်ပါတယ်ရှငတဲ့နဲ့ကိုတက်ရောက်တင် जा ခဲ့တဲ့တိုင်းရင်သားလူငယ်လေးများရင်းထဲကစကားတန်ကိုလည်းအခုလိုမျိုးကြားသိကြရပါတယ်ရှင်အစောက်လည်းကွက်တယ်ရာယမင်းတော်မဲဆိုင်ဆူနော်လားအာရာနမေကတော့ဆိုင်ဆူလို့ခေါ်ပါတယ်ရာကတော့ကရင်တိုင်းသားတယောက်ဖြစ်ပါတယ်ဟုတ်ဒီတင်တန်းကိုလာတက်ဖြစ်တဲ့အကြောင်းရင်းကဘာလဲဆိုတော့ဒီခေတ်ကာလကြီးမှာပေါ့နော်အလောကိုက်ခွင်းလန်းနေရအရန်ရှာပါလာတယ်ပေါ့နော်အဲ့လိုအချိန်မှာအာဒီပေါ့အိမ်တွင်းဆက်မှုလက်မှုအသေးစားပေါ့နော်ဒီလိုမျိုးလို့ပြောမလဲဖြော်ရည်တို့အရင်မကာတို့ရေကဲမို့တို့လုံနေတင်ပေးတဲ့တင်တယ်ဖွင့်နေဆိုတဲ့အခါကျတော့ကွာလာတက်တယ်ဘာကြောင့်လဲဆိုတော့ကိုဘတာကိုပေါ့နော်တပိုင်တနိုင်ပေါ့နော်အသေးစားစီးပွားရေးတော်လကောင်ဒါမှမဟုတ်လို့ရှိရင်ဒီကိုရဲ့ချစ်ခင်ရတဲ့မိသားစုတော်လကောင်တငယ်ချင်းလေးတော်လကောင်ကလှုပ်ကျွေးနေတယ်ပေါ့နော်အဲ့လိုမျိုးဒီလိုလှုပ်ကျွေးခြင်းအပြင်ဘာတွေထပ်ပြီးတော့ကိုတက်အကျိုးကျေးဇူးရှိလဲဆိုလို့ရှိရင်အခုခေတ်မှာကကြတော့ဒီဈေးကွက်ထဲမှာကြတော့စီးပွားရေးသမားတွေကအချို့တွေကတော်တော်များများတို့ကဒီခမိကဲ300များတဲ့အခါကြတော့ဒီဆက်အဖက်တွေဘာတွေဖြစ်တာဖြစ်ကောင်းဖြစ်နိုင်တယ်အရန်များနိုင်တယ်ပေါ့နော်အခုကိုကဒီမှာတင်တဲ့တက်ပြီးတဲ့အခါကြတော့ခမိကဲလည်း short သုံးနိုင်တယ်လုံးဝခမိကဲမပါဘဲနဲ့လည်းဘယ်လိုလုပ်ရမလဲဆိုတာသိတဲ့အတွက်ကြောင့်မလို့အဲ့လို side effect အနေနဲ့လုံးဝကင်းဝေးသားနိုင်ပါတယ်ဟုတ်တင်တဲ့ပြီးပါလို့ရှိရင်တော့ဘာမှမလုပ်ဖြစ်လို့ရှိရင်တော့ကိုဘတာကိုအိမ်မှာလှုပ်ရှားဖြစ်မှာပါအဲနောက်တစင်းထက်တက်မယ်ဆိုလို့ရှိရင်တော့ကိုဘတာကိုတပတ်တနိုင်ပေါ့နော်အသေးစားစီးပွားလုပ်ငန်းလုပ်ဖြစ်မယ်ပေါ့နော်ဘယ်လိုခံစားလဲဆိုတော့ဒီမှာပေါ့နော်အကောင်လုံးကဒီမြန်မာနိုင်ငံလုံးမှာအနေရနဲ့ပြန့်ပွဲနေတာကြတိုင်းသားလေးဆိုတာကပြောမယ်ဆိုလို့ရှိရင်အဲတနေရတယောက်တနေစလဲကြလို့ရှိရင်မလွယ်ဘူးပေါ့နော်ဒီမှာတင်တဲ့ဖုန်းတော့အကောင်လုံးကလာတက်ကြတဲ့အခါမှာတစုတစီတဲ့ဘယ်လိုမှတန်ခါချင်းတွေးရတယ်ပေါ့နော်ကိုတိုင်းအသားကြီးကိုမှဓမ္မချင်းတွေးရတယ်အဲမိတ်သဟာရလည်းဖွဲ့ခွင့်ရတဲ့အတွက်အရန်ပျော်ရှင်မိပါတယ်ဟုတ်ဟုတ်ညီမနမေကတော့နော်အေးအေးအောင်လို့ခေါ်ပါတယ်ရှင်ညီမကတော့ဒီရန်ကုန်တိုင်းတွန်လေးမြို့နယ်ကနေပြီးတော့ဒီမှာတင်တန်းလာတက်တာဖြစ်ပါတယ်ရှင်ညီမကတော့ကရင်လူမျိုးဖြစ်ပါတယ်ရှင်ဟုတ်စကောလူမျိုးပါရှင်တင်တန်းကတော့အခုဆိုလို့ရှိရင်ဟို၅မျိုးတော့တင်ပြီးသွားပြီပေါ့နော်ဒီလိမ္မော်သီးဖျော်ရည်ရဲ့ဟိုရှားဆောင်လက်ပတ်ရဲ့မကြီးပြောရည်ရဲ့နောက်ပြီးကြတော့ဟိုနတ်သီးရဲ့ဒီရေခဲမုတ်ရဲ့အတင်ပြပါပါရှင်တိုင်းသားလူမျိုးပေါင်းစုံနဲ့ဆုံတဲ့အတွက်အရန်ဟိုအရန်လည်းပြောတယ်ရှင်တကယ်ချင်းပေါင်းတင်တယ်လည်းအများကြီးရတဲ့အရန်လည်းပြောမိတယ်ရှင်ဒီတန်းတက်ပြီးတဲ့ခါကျတော့ကိုကွာအပြင်မှာမဝယ်စားပဲနဲ့ကိုကိုတိုင်းအိမ်မှာလှုပ်စားမယ်တက်ထားတဲ့ပညာလေးနဲ့ကိုကကိုကိုတိုင်းအိမ်မှာလှုပ်ပြီးပေါ့နော်ရောင်းမဲ့လို့စိတ်ကူတော့စိတ်ကူထားပါရှင်
ဟုတ်ကျေးဇူးတင်စကားပြောချင်တာကတော့ဒီလိုအခုလိုခက်ခဲတဲ့ကာလအိမ်မှာပေါ့နော်ဒီလိုမျိုးသင်တန်းဆိုလို့ရှိရင်လည်းဖြစ်မြောက်လာဖို့တော့ကလူအားရောငွေအားရောအချင်းအားရောအများကြီးကုန်တယ်ပေါ့နော်အဲ့လိုအချင်းကာလမျိုးမှာဒီရာတော့ကိုစေတနာထားပြီးတော့ဒီသင်တန်းဖွင့်ပေးတဲ့အတွက်ဌာနဆိုင်ရာလူကြီးတွေကိုနောက်ပြီးလို့ရှိရင်တင်ကြပေးတဲ့ဆရာဆရာမတွေကိုကျေးဇူးအများကြီးတင်ရှိပါတယ်ဟုတ်တကယ်ချင်းအလုံးကိုတက်ရောက်ဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ဘာကြောင့်လဲဆိုတော့ဒီလိုသင်တန်းမျိုးရဲ့တက်ရောက်ခြင်းအပြင်ကိုအိမ်နှင်းမှုပေါ့နော်ကိုရီအလောက်ကိုင်းခွင့်လာရှာပါတဲ့ကာလကြီးမှာတက်ရောက်တဦးတယောက်တော်လောက်ကတကယ်ချင်းအဆုလိုက်အဖွဲလောက်တော်လောက်ကောင်ပေါ့နော်တဏ္ဍတပိုင်စီဝါရေးလောက်ခြင်းအပြင်ဒီအလောက်ကိုင်းခွင့်လာရှာဖွေနိုင်မှာဖြစ်ပါတယ်အတွက်ကြောင့်မို့တကယ်ချင်းအလုံးကိုနောက်တစ်ခါသင်တန်းဖွင့်တဲ့ခါကြလို့ရှိရင်လာရောက်တက်ဖို့အတွက်ဖိတ်ခေါ်ပါတယ်ပြည်ထောင်များရှင်ဒီကနေ့မှာဆိုရင်တော့ရန်ကုန်ဒေသကြီးတိုင်းရင်းသားလူမျိုးများရဲ့ရာဝန်ကြီးဌာနညွှန်ကြားမှုရုံးမှာဖွင့်လှစ်တင်ကြားပေးခဲ့တဲ့အသက်မွေးဝမ်းကြောင်းဆိုင်ရာပညာပေးသင်တန်းကြောင်းလေးကိုအများပြည်သူသိရှိစေရွေးချက်ဖြင့်ရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။ကြည့်ရှုအားပေးခဲ့ကြပရိသတ်တဦးတယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်။